ആനാദി യൂത്തുറ്റൈ യാസുവെ കാം മാ ആലായേ അച്ചാൻ ഫെ അഫ്വേസീ ഹാ നൈങ്ങൻയേ പീതു അയേ ഥെ ദേനു ആനാ ടിമ്യേ ബോദാ ഡിസൈൻ മമൻ ലൗസോങ്ങീരാ ഗോ ട്വേ ജായാ മാ വാ ദാ ജാങ് ലേ ലൂ തത് മദൈൻ ചിൻ യുവാ രേ ഗോ മീഷു സോരേ യാസുവെ മു രേ ഗോ പ്യാം പ്യാം ടിൻ ടിൻ ബെ ചൂ ഫോൾ നീ ജാരാ ബോ ദേനു യേ അതിതിയാ ഗാ yes sam ma min phit so ra law be ti ja da le eh ai di ma pi du re ga le lat net a ko ne ma taya phi nei la mu re ko ma khan ma yet nai do re a song lat net swae kai to lan la ja de ho a khu ro a ba ye phong da ko chaung she dan sit mye bin so ra a we ji twa sia ma lo be tat sakhan ga thwat da ne yauk ni bi so re ka twon kwat le a tai nai ngan ne a wan sit mye bin phit lo bi bo စစ်စရိတ်ဆိုတာကလည်းကုန်ကြစရိတ်အင်မတန်ကြီးမားတာပါကလားဥက္ကဋ္ဌတိုက်ပွဲအတွက် NUG က KNU ကိုဘက်ငွေတန်းမြန်မာငွေကျပ်နဲ့ဆိုရင်3500ခန့်လူတန်းလိုက်ပါတယ်ဘက်ငွေတန်းဆိုတာတရက်တာအတွက်စစ်30ရှိတာပါဆိုတဲ့သတင်းကိုလည်းတွေးလိုက်ရတယ်အဲ့ဒီမှာအကြံဖက်အဖွဲ့စည်းကမြေပြင်အခြေအနေမလှလို့လေချောင်းနဲ့ပစ်ကူပေးရတာ5ရက်အတွင်း125ကြိမ်ရှိတယ်အဲ့ဒီတော့တရက်ကိုပြန်မြ25ကြိမ်ပစ်ကူပေးရတဲ့သဘောပေါ့ဆိုလိုချင်တာကအကြံဖက်အဖွဲ့စည်းအနေနဲ့စစ်30ရိတ်ဘလောက်ထိကုန်ကြမလဲဆိုတာတွက်ချက်ကြည့်နိုင်ကိုပါဒင်းတို့အာနာသိမ်းခဲ့တာ16လရှိခဲ့ပြီနိုင်ငံတော်ပြစ်ခတ်မှုမရှိခဲ့တာတရက်ရှိခဲ့ဘူးလားပြောငွေတွေငွေတွေတောက်တောက်လဲကုန်ကြလိမ့်မယ်အမျိုးအစောပိုင်းကာလတုန်းကတော့ဘဟုဘဏ်ကနေဒေါ်လာတွေထုတ်ထုတ်ရောင်းနေတာခဏခဏအခုဒေါ်လာငွေထုတ်မရောင်းနိုင်တာကြာဆိုကြာလာပေါ့ဒေါ်လာငွေကုန်ခန်းစားပြူလာတော့ဒေါ်လာငွေစည်းထိန်းချုပ်ဖို့ကြိုးစားလာတယ်။အကျိုးဆက်ကတော့လောင်စာစီစားစီတွေခက်ခဲပြီးဈေးနှုန်းတွေမြင့်တက်လာရော။ရာဇဝတ်ကောင်မအားလာကိုတိုင်းစားစီစားသုံးမှုလျှော့ချဖို့ပြောလာရတယ်မဟုတ်လား။အဲအဲ့ဒီမှာဈေးထွက်သီးနှံတွေတင်ပို့မှုထိန်းချုပ်လာပြန်တယ်။အကျိုးဆက်ကဈေးထွက်သီးနှံဈေးတွေထိုးချသွားလို့စိုက်ပျိုးကြတဲ့သူတွေအထိနာကုန်ကြတယ်။စီးပွားရေးလည်ပတ်မှုကဂျာအေးသူ့အမေရိုက်နေတော့တာပဲ။ဇော်မဲလုံးကလည်းသတင်းစာရှင်းလင်းပွဲမှာနိုင်ငံခြားကျွေးမိတွေဆက်နေရတယ်ဆိုပြီးညှိညူနေတာကိုကြားလိုက်ရတယ်။ NLD အစိုးရရဲ့လွဲမှားတဲ့မူဝါဒကြောင့်လို့ဆိုပြီးအပြစ်ဖို့ပြောလိုက်သေးတယ်။မစဲလိုက်ချင်ဘူး။သူ့အမေကလွားတယ်ဟမ်။အဲ့ဒီကျွေးမိတွေကဒင်းတို့ရဲ့အဖနာအဖလက်ထက်အတိုးကြီးကြီးနဲ့ဆိုင်ငံနှစ်ရှင်နဲ့တရုတ်စီကချေးယူခဲ့ကြတာမဟုတ်လား။ဟမ်။ဘယ်နဲ့ NLD အစိုးရကြောင့်ရမှာလဲ။ဒင်းတို့ကဒုတ်ပြည်သူတွေကိုများနာလဘိန်းလုံးလို့ထင်မှတ်နေကြသလားမသိဆိုလိုချင်တာကအကျန်းဖက်အဖွဲ့စည်းအနေနဲ့စစ်စရိတ်တွေကြောင့်မွေးစားပြုတ်နေပြီဆိုတာပါပဲဒီမှာအာနာသိန်းဂါဇအကျန်းဖက်ဒုကောင်ဆောင်တရေကျိုးကိုခွင်အဲသူပြောသွားတဲ့စကားကိုအမှတ်ရမိသေးတယ်နိုင်ငံတကာပိတ်ဆို့မှုတွေကအတွေ့အကြုံရှိပြီးသားပါတဲ့မိတ်ဆွေနိုင်ငံတချို့နဲ့ဆက်လက်ရပ်တည်ရှောင်လန်းနိုင်ပါတဲ့အဲမိတ်ဆွေနိုင်ငံအချို့ဆိုတာကရုရှားနဲ့တရုတ်ကိုယဉ်ညွန့်ဟန်တူပါရဲ့မပြောလိုက်ချင်ဘူးတရေချိုးတွေတရေချိုးတွေဒင်းတို့ကမှပြပအာကုပစိန်ယိုးတရေချိုးအစ်စ်တွေအဲအာကုတူဆိုတာဝင်မိရင်တခုတည်းမဟုတ်အဆုလိုက်အပြုံလိုက်ဝင်တတ်တယ်လို့ဆိုယူရှိသည်ဗျဟောအခုလေတရေချိုးတင်းအောင်ကိုင်းအာကုလွန်ရှာတဲ့ရုရှားကြီးခမဒင်းတို့ကိုကူညီဖို့နေနေတာတာသူကိုယ်တိုင်တော့ရက်ကန်ရက်ကန်နဲ့မနစ်အောင်မမြုပ်အောင်လို့ရုန်းကန်နေရတယ်မဟုတ်လားဟင်ဒင်းတို့စီကသူရဖို့ရှိတဲ့အကျွေးကိုတောင်းနေပြီမဟုတ်လားဟမ်ဘာထုလဲဒင်းတို့ပထွေးတရုတ်ကြီးကလည်းသူတို့အကျိုးစီးပွားဖြစ်တဲ့တကောင်းကျင်းဤဆက်ယုံနဲ့လက်ပရောင်းတောင်ကျင်းဤစီမံကိန်းကိုအကာအကွယ်မပေးနိုင်တော့အချိုးတွေကပြောင်းပြီနိုင်ငံခြားရေးဝန်ကြီးဝန်ကြီးကနိုင်ငံထဲကိုလာပြီးတော့အစည်းအဝေးကမကထာလုပ်တာတော့ဒင်းကိုနိုင်ငံခေါင်းဆောင်အဖြစ်အသိမှတ်မပြုလို့တောက်ဖက်လို့တွေးဆမသွားဘူးလေဟမ်ပြီးတော့နိုင်ငံအာဏာကိုပြန်ပေးလိုက်လို့စီစီပူပူပြောဆိုသွားလိုက်တယ်ရာဇဝတ်ကောင်မအားလိုက်အဲ့ဒီချက်ကအချုပ်ချာအာနာပိုင်ဆိုင်မှုကိုထိပါသွားတယ်ဆိုတာသိရလားဟမ်အေးလေဒင်းကတမရာယူယူနေတဲ့ကောင်ဆိုမှတော့သိချင်ပါလေသိပြီလိမ့်မပေါ့အဲရိုင်းနေလို့လဲဆိုချင်ဆိုကြပြီရောဗျာစီပလင်းတာခါချိတ်ထားပြီရောလို့တာပြောလိုက်ချင်လေဗျာအဲ့ဒီလိုစီးပွားရေးချွတ်ချုံကြလာတော့နတ်ဆကပဒံများလို့နာမည်ပေးထားတဲ့ကာရက်2900ကျော်ရှိတဲ့ဗရန်များကြီးကိုထုတ်ပြလာပြန်တယ်။အဲနာအဖလက်တက်တုံးကလည်းကာရက်900ကျော်ရှိတဲ့ဗရန်များကြီး
အော်မောင်သိန်းစိန်လက်ထက်တုန်းကလည်းကာရက်1900ကျော်ရှိတဲ့ဗရန်များကြီးတွေကိုထုတ်ဖော်ပြသခဲ့မှုတယ်။အဲဒီတော့ကဘာမျိုးဘိုးတူတွေဆိုတော့ပြည်သူတွေကိုလှည့်ပြားလို့ရမလားဆိုပြီးတော့လှည့်ပြားခြင်းဟန်တူပါရဲ့ဗျာ။အဲဒီလိုပြောသလိုအရေးအသွေးရှိတဲ့ဗရန်များဆိုရင်တော့50ကာရက်လောက်ရှိရင်တော့မှပဲဒေါ်လာကဘီလီယံချီပြီးတန်ဖိုးရှိတာ။ကာရက်1900ကျော်ဆိုရင်တော့ရောင်းကြမယ်ဆိုရင်ဗျာ။လာအိုနိုင်ငံ၊ကမ္ဘောဒီးယားနိုင်ငံ၊ထိုင်းနိုင်ငံဟာ၃နိုင်ငံလောက်ကိုဝယ်နိုင်လိမ့်မယ်ထင်ပါရဲ့ဗျာ။အဲငါမွေကြီးကထန်းလုံးလောက်ကြီးတုတ်ပြီးထန်းမိန်လောက်ကြီးရှည်တာဗျာဆိုတော့အကြွားတန်သူတွေရဲ့ကြွားလုံးကိုယုံကြည်ရခက်တယ်လို့ပါပဲဗျာဒီမှာဒင်းတို့စစ်စရိတ်တွေကုန်ကြမှုကြောင့်စီးပွားရေးအကျက်တဲဖြစ်လာတာကတော့အသေးကြပဲအဲစီးပွားရေးတင်လာဆိုတော့အခုချိန်ထိဒင်းတို့ကိုဘယ်နိုင်ငံကများတရားဝင်အသိမှတ်ပြုကြလို့လဲကဲပြောနိုင်ငံရေးမှာလည်းအဖွဲ့ဝင်နိုင်ငံတနိုင်ငံဖြစ်နေပါရဲ့နဲ့အာဆီယံအဖွဲ့အစည်းမှာတော့ဖယ်ကျင်ခံထားရတဲ့အနေထားအဲပြီးတော့အုပ်ချုပ်ရေးပိုင်းမှာလည်းအခုချိန်ထိဒင်းတို့တည်ငြိမ်စွာနဲ့အုပ်ချုပ်ခွင့်ရရှိနေကြပြီလား။ဟုတ်ဝေးပါသေးရဲ့။လက်ရှိချိန်ဒီမှာကရင်ပြည်နယ်ဘက်ကစစ်ခြေစိုက်စခန်းတွေတစ်ခုပြီးတစ်ခုဆွတ်လွတ်နေရပြီ။ရွှေကျင်မြို့နယ်ကိုပြည်သူအုပ်ချုပ်ရေးအကောင့်ထဲပေါ်မှာမို့အကျန်းဖက်အဖွဲ့စည်းတောက်တိုင်တွေထွက်ခွာဖို့ကြေညာနေပြီ။အကျန်းဖက်အဖွဲ့စည်းအတွက်အသက်ပေးကြမယ်ဆိုရင်လည်းဆက်လက်နေထိုင်ကြပါလို့။အခုဆိုသခိုင်းတိုင်းရင်းမပင်ခရိုင်ထဲမှာအတန်းတင်စာမီးပွဲတောင်ဖြေဆုံနေကြပြီမဟုတ်လားအဒီလိုဇီဝိုင်းနိုင်ငံရေးစီရေးစတဲ့အဖက်ဖက်ကကြာဆုံးမှုတွေရှိလာတော့ရာဇဝတ်ကောင်မအားလာကအာဆီယံကိုယ်စားလှယ်စီကနေတစ်ဆင့်သတင်းစကားပါလာတာကိုတွေ့လာရတယ်အဲအဲ့ဒါတွေကတော့လက်နက်ကင်တော်လန်နေကြတဲ့တိုင်းရင်းသားအဖွဲ့အစည်းတွေ PDF တွေကိုဒင်းတို့သတ်မှတ်ထားတဲ့အချက်၃ချက်လက်ခံမယ်ဆိုရင်တွေးဆုံဆွေးနွေးမယ်ဆိုတဲ့သဘောအဲအချက်၃ချက်ကဒင်းတို့အစိုးရကိုဖျက်လို့ဖျက်စီးမလုပ်ရဘူးဒင်းတို့အစိုးရနေရာကိုအစားထိုးခြင်းမလုပ်ရဘူး2008ခြေဥ်အတိုင်းငင်းချင်ရင်ဆက်လက်ဆောင်ရွက်သွားမယ်ဆိုတဲ့အချက်တွေအဲ့ဒီမှာအာဆီယံကိုယ်စားလှယ်ကြီးအနေနဲ့ရာဇဝတ်ကောင်မအားလာရဲ့အကြမ်းဖက်အဖွဲ့အစည်းကိုဘလောက်ထိတောင်စိတ်ကုံစိတ်ပြတ်သွားရှာတယ်လဲဆိုရင်သူစီမှာနှက်စေးမရှိပါဘူးဗျာလို့တော့မှပြောရတဲ့အထီးပါပဲNUG ရဲ့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကလည်းရာဇဝတ်ကောင်မအားလာရဲ့ဇကားတွေဟာလက်တွေ့အခြေအနေနဲ့ကင်းဝေးလွန်းလို့ဆွေးနွေးဖို့မဆိုထားပြီးဇကားအရာတောင်ထည့်ပြောဖို့မလိုတော့ဘူးလေလေဟုတ်တာပေါ့ဗျာရာဇဝတ်ကောင်မအားလာရဲ့ဇကားတွေဟာတာမန်စိတ်ရှိတဲ့လူတွေရဲ့ဇကားတွေမဟုတ်တော့ဘူးအာနာယူယူတုန်နေတဲ့လူရဲ့ဇကားတွေဖြစ်နေပြီစဉ်းစားကြည့်လေဒင်းတို့ကပဲတီစဲ2008ခြေဦးကိုချိုးဖောက်ပြီးတော့အာနာသိမ်းယူထားတဲ့အဖွဲ့အစည်းဒီတော့2008ခြေဦးကလည်းအလိုလိုပြည့်စည်သွားပြီအာနာသိမ်းယူထားတော့အကျန်းဖက်အဖွဲ့စည်းတာဖြစ်ပေမပေါ့အစိုးရတည့်ရဲ့လို့လဲမစုံနိုင်ဘူးလေအဲဒါကိုဒင်းတို့ကိုဒင်းတို့အစိုးရတဲ့2008ခြေဦးအတိုင်းနဲ့အဲ့ဒီလိုမရှက်မယွန်းပြောဝန်စုံဝန်းတာအာနာယူယူသွနေလို့ဒါဖြစ်နိုင်ပါကြောင်းငွေမောင်းတဲ့ခက်လိုက်ရကြောင်းပါခမညာຫນွေဥတော်လည်းအောင်ရမည်စာရေးသူဒေါင်းနီရဲ့အာနာဒီယူသွတ်တဲ့ဤဆိုတဲ့ဆောင်းပါးကိုကျွန်တော်ຫນွေဦးမောင်မောင်ကတင်ပြပေးခဲ့တာပါ